မြမပြေကထိတ်တန်းမင်းသမီးတွေမှာရောဘသူနာမည်အရင်ထိုးလဲကြည့်လိုက်ရအောင်နော်နဖတ်တဲ့ဇုံလေးများရုပ်ရှင်ကားထဲမှာအင်ရာကျော်စင်တက်မွန်မြင့်အတ္တကိုခြေတဲ့ရောင်စင်ဇက်ကားထဲမှာမိုးဟေကူရွှေမုံရတီကြီးကြီးကျယ်ကျယ်ဇက်ကားထဲမှာဣချောပူရွှေမုံရတီမာယာပရောဂျက်မှာတက်မွန်မြင့်ဖွဖွေချစ်ချင်းတည်တဲ့လက်များမှာချစ်သူဝေမိုးဟေကူလေဒီဒိန်းကြားမှာအင်ဒွာကျော်စင်ပိုင်ဖြိုးသူချစ်လားစွာသောအမုံးမှာတက်မွန်မြင့်ဝိမုံရွှေကြီးကဲခုလက်ရှိကရေထားနေတဲ့ဇကားမှာရောမင်းသမီးနဲ့ဒါရိုက်တာဘသူမှလဲဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုအသစ်တင်တိုင်းမြင်ရအောင်ဒီ channel လေးကို subscribe လုပ်ထားခဲ့ပါအောင်နော်